ชัดเจ้าด่าบ่ยามไปส่วนยังลุงก็งงเองไม่เป็นสตรีสกันเลยยามปีว่าแต่ยังโน้ตไรมาพี่เด็กจะใช้เลือดดีชีดูหลุดจีอะงาหลุดลุยยาดีละงาหลุดลุยยาดีละบ่พี่สี่เด็กไก่ลุ้นเสียงตีบีเอาเล็กอายันลุงมันเยี่ยวลุกแข็งใจอะหลุดพี่เด็กไอ้พี่ดูมากงงเปียงหาเราอะเดี๋ยวมีปัญหาไม่เจ้าเปียงลุ้มยาเราต้องหาที่ลุเปียงเปียงลุ้มยาเราเทนเนอร์แต่ตลอดสุดลุยอ๋อยังวันเนี่ย สมัยนี้คุณอาม่าชีโร่เชียร์ลีฟิกส์มาจีนนั่นแน่ลีพี่นี่เราหมดเนาะอารมณ์ตีฉาจีได้ฮ่าฮ่าฮ่าส่วนใหญ่เราชีโร่ไม่เอาส่วนที่อายุย้อนยาวมาบ่เนาะที่มีหน้าเย่ที่เพ่เพ่เพ่เชียร์เย่ที่น่าจะมาชีรีมีอาม่าชีอายุย้อนนั่นแม่คนเนี่ยยาวปีรอมีหน้าที่จะเชียร์เราว่าเราลุ่มยาวอารมณ์พี่ได้พี่เราลูกบ่เนาะดูจีสุนทรภิพย์ได้ละบาลาบ่ถ้าเป็นแม่เด็กแก่จ้าเราลูกสี่กันนี่ไหวปีอาปีเราเสียไรเด็กขาจ้าเรา
တချို့ကဖတ်ဘူးရတယ်ဒါပေမဲ့ဆရာဝန်ကြီးတွေပြောတဲ့အထက်မှာအဲ့လိုအပူအေးမမျှတာအရန်အေးခံလိုက်တာပြီးတော့သမင်ရေစိုးကြီးနဲ့အိတ်လိုက်တာပေါ့နော်စုမထင်နဲ့စုမကသမင်ရေစိုးကြီးနဲ့အိတ်လိုက်တာမနက်ကောညရောရှူတင်ကတောက်လျှောက်ဆက်နေတဲ့ခါကျတော့သူ့ရဲ့ continuity ကသမင်အဖြောင့်ပဲမြင်ရဖြစ်နေရမယ်ဆိုတော့သမင်ကတဏီကုံရိုက်ပြီးလို့ရှိရင်ဘာဖြစ်ဖုံနေပါရဲ့ကတ်ပြီးတော့အကတ်သွားရင်ကျတော့နောက်နေ့မနက်ခင်းမှာအဲ့လိုပေါပွားဖြစ်မြောင်လေးဖြစ်နေမှာဆိုလို့ဆိုပြီးရှူတင်ကဘလောက်ပဲနောက်ကျစုမကညဆိုလို့ရှိရင်ရေချိုးရဲနက်ဆိုလို့ရှိရင်အာရက်ကူးရေးက6နိုင်ခွဲစမယ်ဆိုလို့ရှိရင်ဆိုတော့4နိုင်လောက်ကြီးထပြီးရေချိုးခေါင်းလျှော့အဲ့လိုမျိုးကြီးလုပ်ပြန်လာလို့ရှိရင်တစ်ခါကျရင်ညဘက်ကြီးလည်းခေါင်းလျှော့လိုက်တယ်အိန္ဒိယဆိုဆိုဖမ်းမရညဘက်ကြီးခေါင်းလျှော့လိုက်တာခေါင်းလျှော့ပြီးတော့ညဘက်ကြီးခေါင်းလျှော့ပြီးတော့ဟိုနည်းနည်းပဲမုတ်လိုက်တယ် dryer ကိုပုံမှန်လည်းအိတ်နေကြပဲဆိုတော့အဲ့ချိန်မှာအထက်မှာအဆူကျန်နေရထင်တယ်အဲ့တိုင်းအိတ်ပြောသွားတာဆိုတော့တငယ်ချင်းတွေ3ယောက်တူတူဆွေးအိတ်တာဝီကြီးရဲ့ producer ညီမလေးရဲ့ပေါ့နော်3ယောက်ဆွေးအိတ်တော့ဟုတ်ပါအေးအေးလေးအိတ်ကြပါဘောเนาะတငယ်ချင်းကကိုကမသိဘူးစော်ကြီးအိတ်ပြောတာမနေ့ကျတော့ဒီဘက်တချမ်းအသိရှိလို့မရမယ်ကိုကိုလည်းမသိဘူးအဲကင်မရာထဲမှာကြည့်ရင်လည်းအဲ့လိုဒါရိုက်တာရောကင်မရာမန်တွေရောပြီးသွားလို့ရှိရဲ့ဟိုပရိုဂျူဆာရောအကုန်လုံးကဝိုင်းပြီးတော့လေနင်းမျက်နှာရဘလို့ဖြစ်နေလဲမသိဘူးဆိုတော့ဟောကလိုက်မပြောနဲ့ရှောက်စမနေနဲ့ပေါ့ကိုကလည်းလိုပဲဖြစ်တယ်ပြီးတော့မှတကယ်ဖြစ်တယ်အဲဖြစ်နေပြီမဲ့လဲစိတ်ထဲမှာအရင်စိတ်မပူသေးဘူးဒါပေမဲ့ရန်ကုန်ရောက်တော့မှအတိဆရာဘာမှတယောက်နဲ့ဟိုစကားပြောကြည့်လိုက်တော့အဲ့ဒါအားတဲ့အလုံးနားလို့ viral infection ကြောင့်ဖြစ်တယ်ဆိုလို့ရှိရင်အဲ့ဘက်တစ်ချမ်းနားတော်မှမကြားရတာဖြစ်တတ်တယ်မြ мян လေးတွပြဆိုတော့မှအဲ့ဒါတွပြတော့မှသိတာဆိုတော့တလလုံးနီးပါးဆိုမှပွဲတွေမှာလေအလုံးမျက်နှာတစ်ချမ်းသိရှိလို့မရအောင်ဆိုတော့ဘယ်ဖြစ်ပွဲမဖြတ်ခဲ့ client တွေကျေးဇူးများကြီးတင်ပါတယ်လို့နောက်ပွဲအကောင်းဆုံးလို့ပြပါမယ်လို့80% တော့ပြန်ရှိလို့ရပြီ။ကြောက်တာပေါ့။ညာဘက်ဆိုရင်အဲ့လိုကောင်းကောင်းအိတ်မပြော stress ကလည်းရမ်းပြီးသွားတော့တရေနိုးတိုင်းမှာဖြစ်တဲ့တခြားရဲ့လက်တွေချီတွေကိုလှုပ်ကြည့်တာ။ငါလှုပ်လို့ရသည်လား။ငါလှုပ်လို့ရသည်လားပေါ့။အဲ့လိုမျိုးအငိုနဲ့အိမ်တော့မပြောဘူးပေါ့။အိမ်မသိဘူး။အိမ်ကမသိဘူး။ပြီးသွားတော့မှဘလို့ရစ်တယ်ဘလို့ရလှုပ်တယ်။နောက်ဆုံးကျတော့မှတကယ်ဓာတ်ရိုက်သိရှိလို့မရဘူး။သေချာသွားပြီးစစ်လိုက်တာ။အချိန်ယူရမယ်ဆိုတာသိတော့မှပြောပြတာ။ဒီလိုလိုဖြစ်နေရဲ့ဒါပေမဲ့ပြန်ကောင်းမှာဆောင်းကပြန်ကောင်းမှာလို့ပြောထားတာ။ပြန်ကောင်းပါဆို permanent ဖြစ်တတ်တဲ့သူကစုမအဲ Google ရဲ့လည်းရှာဖတ်တယ် YouTube တွေလည်းကြည့်တယ် permanent ဖြစ်တဲ့သူကကြတော့ရမ်းရှာတယ်အဲ့လိုမျိုးပါနော်ကွာကျန်ဖန်မီကုံလာပေါ့ Justin Bieber လည်းဖြစ်တယ်ပြီးတော့နောက်ထပ် artist တယောက်လည်းဖြစ်တယ်နာမည်ကြီးတရားပေါ့နော်အဲဂုံယူစွာနဲ့ facial policy ဖြစ်သည်ပေါ့အိုင်ရှာဟုတ်ပါဘူးယောဂါကတော့မကောင်းဘာဖြစ်ဖြစ်ဟုတ်စမလို့ main ကလေးတွေဆိုတာလေအသက်ရွယ်တစ်ခုဟိုတဖြည်းဖြည်းနဲ့ main လျှော့ကြလူတိုင်းတက်ကြည့်လာတာပါကိုကိုပို့ပြီးကူးဆိုင်ကြပါလို့ဟိုဟိုဒီနေ့ခေတ်စိပညာရဆရာဝန်ကြီးကပြောရယ်ကွာဟိုလက်ဖက်စားတာထားပါတော့ဥပမာပေါ့နော်ဆိုတာဒီဟို menstruation နဲ့မဆိုင်ဘူးဥပမာပေါ့အဲအဲ့လိုမျိုးပြောရယ်ပေါ့နော်ဒါဆရာကြီးရဲ့စိပညာရ okay တယ်ဟုတ်တယ်ဒါပေမဲ့ဟိုထားပါတော့ကိုကလေတက်ရွယ်ရောက်လာတဲ့အခါမှာဒါနေတော့မဆိုင်မဲ့တခြားဝမ်းချုပ်တာလေချုပ်တာအဲ့လိုမျိုးတွေဖြစ်တတ်တယ်ဆိုတော့သတိထားရမှလို့မျိုးပဲပေါ့နော်ဆိုမလို့ main ကလေးတွေဆိုလို့ရှိရင်လည်းအဲ့လိုညဘက်ကောင်းလျှော့ပြီးရေဆိုးကြီးနဲ့အိတ်တာအရင်တော့ကတော့ဘာမှဖြစ်ပါဘူးလို့ထင်ရလိမ့်မယ်ဆိုမလို့ရင်တော့ဘာမှဖြစ်ဘူးလေဖြစ်လဲဖြစ်ကောလို့စိတ်ရောလူပါပင်မန်းတယ်နော်အဲ့လိုမျိုးဆိုနေတိုင်းနေတိုင်းအဲ့လို physiotherapy တော်တော်လုပ်လို့ရှိရင်ဒါဘာဖြစ်ပတ်စံလဲကုန်နေ။ဘာဖြစ်ကိုကျန်မာရဲ့အခုချိန်မှာဝေးကြေးတက်နိုင်များမကုန်အောင်လို့ကိုကျန်မာရဲ့လက်ကိုခရီးဆိုင်ကြပါလို့။မနာဘူး तू อ่ะတင်းတင်းဖြစ်နေ။ဟုတ်တယ်ပြီးတော့အဲ့ချိန်မှာကင်ပစ္စည်းတွေကင်လို့ရှိရင်တိတ်ပြီးတော့လက်ကအရန်လို့
ไม่เยอะลูกขันซ่าอ่ะไอ้ลูกผิดเลยไอ้ลูกไอ้เราไปสิได้จ้าเราเป็นหน้าบ่กว่าไอ้ลูกเราผิดเราได้ยาว่าสมัยเดียวนี่ไม่มีอ่ะมั้งกูโหเลยไอ้ลูกยังเห็นนะไอ้ตรงว่าส่วนมันไม่ยายาไอ้ MC ลงขึ้นในวิดีโอนี้สุดเด่นหาอ่ะดิ1.3 million แล้วชื่อไอ้ viewer ชื่อกว่าไอ้วิดีโอนี้เปลี่ยนแปลงจริงๆแล้วกว่าพี่ติดิผิดไปแล้วเปลี่ยนจริงไอ้วิดีโอมากางๆปิ้งหาเราอ่ะเดมีบราวน์ไม่จ๋าปิ้งลงมาแล้วงาทีโลเปลี่ยนปิ้งลงมาเราถึงแน่ตะตะลงสุดไอ้ลูกนี่อ๋อยาวแน่ตอนเดียวอ่ะ